အားလုံးမင်္ဂလာပါ Mindtech မြန်မာအနေနဲ့ကြိုဆိုလိုက်ပါတယ်ကျွန်တော်နေ့ပြောသားမယ့်အကြောင်းအရာကတော့ Oppo ရဲ့နောက်ဆုံးထွက်ထားတဲ့ Oppo F11 F11 Pro နဲ့ဘာကွာမလဲဒါတော့ Oppo F11 ဝယ်တင်လားမဝယ်တင်လားဆိုတဲ့ပတ်သက်ပြီးတော့ဗီဒီယိုလေးလုပ်ပေးသွားမှာဖြစ်ပါတယ်ဝယ်တဲ့ချက်ရဲ့ပထမအဦးဆုံးချက်ကဒီကောက်ရဲ့ကင်မရာနိုင်မှုပါသူ့မှာပါဝင်တဲ့ကင်မရာနိုင်မှုကကျွန်တော်တခြားဖုန်းတွေကအဆင်ပြေတာကိုတွေ့ရတယ်ဒါကျွန်တော်စကားပြပြောနေရလားပေါ့တကယ်တော့စကားပြပြောနေရမှာမဟုတ်ပါတခြားစမတ်ဖုန်းတစ်ခုနဲ့ရှင်းရကြည့်တဲ့အခါမှာဒီကောက်ရဲ့နိုင်မှုကတော်တော်လေးအဆင်ပြေတာကိုတွေ့ရတယ်နိုင်မှုချင်းရှင်းရတယ်ပေါ့အဲ့လိုမျိုးအခြေအနေကြရင်မီဒီလုံးကိုရှင်းရကြည့်တဲ့အခါမှာပေါ့နော်ဆိုတော့တခြားစမတ်ဖုန်းတွေကမီဒီကိုဖျားထွက်သွားတယ်အဲ့လိုမျိုးအခြေအနေမှာဆိုရင်တော့ Oppo F11 မဆိုးကောင်းတယ်ဒီကောင်ကိုကျွန်တော်ရိုက်ကြည့်ရတဲ့လောက်ကတော့ဒီ MIDI ဆိုလည်းဖျားထွက်သွားမှုမရှိဘူးနောက်တော့ saturation ဆိုလည်းတော်တော်လေးပြန်ပြီးမြင့်ပေးနိုင်တယ်တေချာတစ်ခုကတော့အရှိတ်ထွက်ထားတဲ့ Oppo F11 Pro ရဲ့အလင်းမြေပွိုင်းထင်ထင်ဆိုတဲ့ပွဲကိုဒီကောင်ဆက်ပြီးတော့တင်းတင်းထားနိုင်ပါသေးတယ်နောက်တော့ Oppo F11 ဝယ်တဲ့ချက်ကတော့ဒီကောင်ရဲ့ဒီဇိုင်းပါOppo F11 Pro လာတော့ကျွန်တော်နေနဲ့အရင်သဘောမကျဘူး။ဒါပေမဲ့ Oppo F11 လည်းတော်တော်လေးလှတာကိုတွေ့ရတယ်။လှရဲဆိုတော့ဗျာသူ့ပုံစံလေးကအချစ်ဖို့ကောင်းတယ်ပေါ့။အချစ်မွေးပါတယ်ပေါ့။ဒီ Oppo F11 မှာကျွန်တော်ကင်မရာရော fingerprint ရောနှစ်ခုစလုံးရွှေအောင်ပေါင်းလေးကုတ်ပေးထားတယ်။နောက်တော့ power button မှာပေါ့နော်။ဆိုတော့သူ့ရဲ့ power button ကိုအနုပြုအောင်လို့ဒီအစိမ်းအောင်လို့ပေါ့အဲ့ဒါလေးတက်ပေးထားတယ်။ရိုးတန်းကျင်တော့ဒီဖုန်းရဲ့အလောက်ကိုမြင်နိုင်မှာမဟုတ်ပေါ့နော်။တခြားကင်ပြီးကြည့်မှဒီကောင်ဘယ်လောက်လာလဲဆိုတာတွေ့မှာပါ။ကျွန်တော် design မှာနေတဲ့ဒီ Oppo F11 လေးကိုကျွန်တော်အမြင်ပါပေါ့လေဘာမှပြောစရာမရှိဘူးအဲ့တော့ဝယ်တဲ့အချက်တစ်ခုလည်းထည့်ပေးလိုက်တာဖြစ်ပါတယ်ဒီ Oppo F11 လေးကိုဝယ်တဲ့နောက်တစ်ချက်ကတော့ဒီကောင်မှာပါဝင်တဲ့ speaker ပါကျွန်တော် speaker အနေနဲ့ပေါ့နော်ကျွန်တော်နေစက်စားခြင်းတော့မသိခဲ့ဘူးဒီကောင် speaker ကောင်းတယ်ကျယ်တယ်ပေါ့ဒါပဲပေါ့ဒါပေမဲ့တခြား smartphone တစ်လုံးနဲ့ရှင်းနှောင်းကြည့်တဲ့အခါဆိုပို့ပြီးတော့တိတာတယ်ရှင်းပြတော့တကယ်ကြီးနားထောင်တဲ့အခါမှာတခြား smartphone speaker ပို့ပြီးတော့ကျယ်တယ်ဒါပဲဗျာအတန်လုံးလုံးကြီးကျယ်တာဗျဟိုအတန်ကောင်းပြီးကျယ်တာမဟုတ်ဘူးအတန်အောင်စစ်ထုတ်နိုင်တာမရှိဘူးဒါပေမဲ့ Oppo F11 အတန်တန်ကြီးစီစစ်ထုတ်နိုင်တာရှိရဲ့အဲနည်းနည်းတော့များပါပြီဆိုတော့တေချာတာတော့တန်ကြီးစီတော့ကျွန်တော်အနေနဲ့တေချာမသိဘူးပေါ့နော်ဒါပေမဲ့ဒီကောင်ကအတန်တခြား smartphone နဲ့ရှင်းတဲ့အခါမှာတော်တော်လေးကြည်နေတယ်ပြတ်သားတယ်အရင်တော့မကြည်ဘူးဒါပေမဲ့ speaker တော်တော်လေးကိုကောင်းပါတယ်ဝယ်စင်းတဲ့ဆက်နောက်ဆုံးအချက်အနေနဲ့ကဒီကောင်မှာပါဝင်တဲ့ full charge ပါဒါဒီကောင်မှာ full charge 3.0 တုံးမိထားတယ်ဒါကတော့အရှိတ်ထွက်ထားတဲ့ Oppo F11 Pro နဲ့အတူတူပဲပေါ့နော်ဆိုတော့ကျွန်တော်အနေနဲ့စမ်းပြီးတော့တုံးကြည့်ရတကယ်ရောမြန်လားပေါ့တေချာတာတော့တော်တော်လေးမြန်တယ်အကဲရွာဖုန်းလုံးအားသွင်းတဲ့ခါမှာမဆောင်ကျင်ဘူးမြန်တာကိုလိုချင်တယ်အချိန်ကလည်းတက်တာချင်တယ်ဆိုရင်တော့ဒီ Oppo F11 full charge 3.0 ကတင်ထွက်ဖြစ်လာမှာပါလို့ပြောချင်ပါတယ်စစချင်းချင်းစောင့်နေထွင်တာမျိုးမဟုတ်ပေမဲ့ကျွန်တော်ဒီဖုန်းကိုစကင်လိုက်ထရပါပေါ့နော်မွေတင်တဲ့အချက်ဆိုပြီးတည်တာသွားတဲ့အချက်ကဒီကောင်ရဲ့အလေးချိန်ပါဒီကောင်ရဲ့အလေးချိန်က Oppo F11 Pro နဲ့ရှင်ဘယ်တော့မှမကွာဘူးဗျနည်းနည်းလေးပဲပေါ့တယ်ဆိုလို့တော့ပဲဆိုတော့ကျွန်တော်လက်ထဲမှာဟိုတခုခုကင်ထားရမျိုးတည်တာတယ် Oppo F11 Pro မှာတော့လေးတယ်ဆိုတာကျွန်တော်အနေနဲ့လက်ခံပြလို့ရတယ်ဗျဘာကြောင့်ဆိုတော့ဒီကောင်မှာ moving part တစ်ခုပါတယ်ပေါ့ဆိုတော့ moving pack ဆိုတာသူ့မှာ selfie pop up camera ကိုတက်ပေးထားတယ်နီးပညာစကားရသူတို့အခေါ်ပေါ်အရာဆိုရင်တော့ motorized pop up selfie camera ဆိုတော့ဗျအဲ့လိုမျိုးစက်ပါတယ်ဆိုတော့ကျွန်တော် machine တွေတက်ရတယ်ပေါ့အဲ့တော့လေးတယ်လေးရဆိုတော့ကျွန်တော်လက်ခံတယ်ဒါပေမဲ့ Oppo F11 မှာကျတော့အဲ့လိုမျိုးဘာမရှိမှလည်းမပါဘူးဘာကြောင့်လေးတယ်လဲပေါ့ one way gate ကြောင့်ပဲလေးရလားဆိုတော့ဗျအဲ့ချက်ကကျွန်တော်တို့အတွက်ပြန်ပြီးတော့သုံးသက်စရာဖြစ်တယ်ပေါ့နော်အကယ်၍ဖုန်းလုံးပေါ်ပေါ်မှကြိုက်တယ်ဆိုရင်တော့ဒီဖုန်းကတင်တော့မဟုတ်ဘူးလို့ပထမဦးဆုံးအနေနဲ့မွေးတင်တဲ့ချက်မှာပြောလိုပါတယ်နောက်တစ်ခုကတော့ဒီကောင်မှာပါဝင်လာတဲ့ USB 2.0 charger ပေါ့ပါကျောင်းရင်အနေနဲ့ပေါ့နော် 2019 ကိုရောက်လာတဲ့တပြိုင်နက်ဒီ smartphone လောကထဲကဒီ industry တွေက smartphone တော်တော်များများ USB type C ကိုခုံသွားကြတယ်ဆိုတော့ဒီကောင်က USB type C မပြောင်းမနဲ့အခု 2.0 နဲ့ပဲကြံနေသေးတယ်အဲ့ဒါကိုကျွန်တော်လက်ခံတင်လာပေါ့ကျောင်းအနေနဲ့ဆိုရင်တော့ဒါလုံးဝလက်မခံနိုင်ဘူး Oppo F11 Pro တော့လည်းဒါကိုထောက်ပြခဲ့ပေါ့နော်အခုလည်းထောက်ပြတယ်နောက်လည်းဒီကောင်က 2.0 ဆိုရင်တော့ထပ်ပြီးတော့ထောက်ပြနိုင်အောင်ပါပါပဲကျောင်းဒါလည်းကျွန်တော် Oppo F11 ကိုမွေးတဲ့အချက်တွေကတစ်ခုဖြစ်ပါတယ်နောက်ထပ်မွေးတဲ့အချက်တစ်ခုကတော့ဒီကောင်မှာသုံးထားတဲ့ processor ပါဆိုတော့ဒီကောင်မှာသုံးထားတဲ့ processor Helio P70 ဆိုတော့ကျွန်တော်တို့က3သိန်းကျော်ပေါ့နော်3သိန်းခွဲကျော်ဝင်းကျင်မှာဒီကောင်လိုမျိုး price နဲ့ဒီထက်ပိုကောင်းတဲ့ processor တစ်ခုကိုတခြား smartphone မှာရနိုင်ပါတယ်ဒီကောင်မှာသုံးထားတဲ့ Helio P70 ကမကောင်းလားဆိုတော့မကောင်းလို့မဟုတ်ဘူးဒါပဲဗျာတကယ်တကယ်ကျတော့ Helio P70 ကဒီ Snapdragon လောက်ပေါ့နော်ဖုန်းကိုတက်တန်းကြာရှည်အောင်မထောက်ပံ့ပေးနိုင်ဘူးဒါတော့ကျွန်တော်အမြင်ပေါ့နော်ကျွန်တော်လေ့လာကြည့်ရတဲ့တော့ဒီကောင်အနေနဲ့ Snapdragon လောက်အဆင်မပြေတာကိုတွေ့ရတယ်ဒါပေမဲ့ကျွန်တော်တို့တွေဒီ Oppo F11 လေးကိုအကောင့်ဘက်ကနေပြန်ပြီးတော့စဉ်းစားကြည့်မယ်ဆိုရင် Oppo F11 က Oppo F11 Pro မှာသုံးထားတဲ့ chipset ကိုပဲသုံးမိထားတာ။ဆိုတော့ Oppo F11 Pro မှာတော့ Helio P70 ဒီကောင်မှာ Helio P60 ဆိုရင်တော့ပို့ပြီးတော့စိုးသားမယ်ပေါ့နော်။ဒါပေမဲ့ဒီကောင်ကလည်း Oppo F11 Pro နဲ့ဒီ processor တူတယ် SoC တူတယ်ဆိုတော့မစိုးပါဘူး။နောက်ထပ်မဝင်သေးတဲ့ချက်ကတော့ camera ပါ။ဒီကောင်မှာ 48 megapixel ပါတယ်။နေပဲရိုက်တဲ့ပုံတွေတော့ကျွန်တော်အနေနဲ့မမမွေးဖန်လို့မထောက်ပြလို့သူ့အနေနဲ့သူတော့အဆင်ပြေပါတယ်။ mirror level phone လုံးတော့ဒီကောင်မှာပါတဲ့ပုံအရင်သေးပေါ့နော်။အဲ့ဒါတော့ကျွန်တော်အနေနဲ့သဘောကျတယ်။ဒါပေမဲ့နည်းနည်းလေးပို့ပြီးတော့စိုးတာပေါ့နော်။ဒီကောင်က blue hour ရောက်တယ်။နောက်တော့ညဘက်အချိန်တွေမှာဆိုသူ့ရဲ့ auto mode က
အလုံးလုံးလို့အဆင်မပြေပါဘူး။ကင်မရာကျွန်တော်စမ်းသုံးကြည့်ရခါမှာဘာတွေ့ရလဲဆိုတော့ noise တွေတော်တော်လေးများတာကိုတွေ့ရတယ်။ color accuracy အလုံးဝအဆင်မပြေဘူး။အဲ့တော့ဒီကောက်မှာ contrast ကအနည်းလိုက်များလိုက်ပါ။ဒါပေါ်နဲ့ပုံရိုက်တော့အဆင်မပြေပါဘူး။ကျွန်တော်အကယ်၍ blue hour တို့ဒါမှမဟုတ်ညဘက်မှာတပ်ပုံရိုက်တဲ့အခါကျရင်တော့ auto mode ကိုမတုံမကျော်နေတဲ့အကြံပေးမယ်။သူ့ရဲ့နိုင်ပုံလေးကတော့မဆိုးဘူးပေါ့နော်။သူ့ရဲ့နိုင်ပုံကအဆင်ပြေအတွက်ကျွန်တော်နည်းနည်းဝဲစင်းတဲ့ချက်တွေထည့်ထားတယ်။ဒါမှပဲကျွန်တော်ကညဘက်ကိုမရောက်သေးတဲ့အချိန်ဒီနေ့တဲ့ဘက်အချိန်ကိုကျော်လွန်သွားတဲ့အချိန်ပေါ့နော်။ကျွန်တော်အဲ့အချိန်နှစ်ခုကြာရောရိုက်တဲ့အချိန်မှာသူ့ရဲ့ auto mode ကကျွန်တော်နည်းနည်းအဆင်မပြေတာကိုတွေ့ရတယ်။အခုလိုမျိုးမဝဲစင်းတဲ့ချက်တွေထောက်ပြရဲဆိုရလဲ user အနေနဲ့ရွေးချယ်တဲ့အခါမှာမမားစေနိုင်ဘူး။အဲ့တော့ user အနေနဲ့ပို့ပြီးတော့အဆင်ပြေအောင်လုပ်ပေါ့နော်။ကျွန်တော်ဒီလိုပြောရဲဆိုရလဲမဟုတ်လို့မဟုတ်ပါဘူး။ကျွန်တော်ရဲ့ချစ်လို့ပါဟုတ်ကဲ့ပါအခုဒီဗီဒီယိုလေးကဧပြီလအနေနောက်ဆုံးထွက်လာတဲ့ Oppo F11 ဝယ်တင်လားမဝယ်တင်လားဆိုတဲ့ပတ်သက်ပြီးတော့ကျွန်တော်မြင်ကျွန်တော်ဘက်ကနေဗီဒီယိုလေးလိုပေးခဲ့တာဖြစ်ပါတယ်။အကြိမ်ဒီဗီဒီယိုလေးမှာလိုအပ်ချက်တွေရှိရဆိုရင်တော့အကောင့်ကောင်းဝင်အောင်ဆွေးနွေးပေးသွားဖို့တောင်းဆိုလိုက်ပါတယ်။အားလုံးကျေးဇူးတင်ပါတယ်ဗျာ။